မင်္ဂလာဇေကဇေတုဇေနာတွေနဲ့မင်္ဂလာတောင်ညွမျိုးနယ်ကကျမကြီးစောချောင်းမှုအဖွဲ့တို့ပူးပေါင်းပြီးလှိုင်းသာယာအမေအိမ်ပညာဒါနကျောင်းကိုဒီဇင်ဘာလ18ရက်နေ့ကတွားရောက်လှူဒါန်းခဲ့ကြပါတယ်။အဲ့ဒီပညာဒါနကျောင်းမှာရှိတဲ့ကလေးငယ်တွေကိုကျမကြီးစောချောင်းမှုအဖွဲ့ကစေကူတပ်ပေးခဲ့ပြီးအစားအသောက်တွေလှူဒါန်းခဲ့ကြတာပါ။အခုလိုလှူဒါန်းမှုဟာကျမကြီးစောင့်ရှောက်မှုအဖွဲ့ရဲ့6ချက်မြောက်လှူဒါန်းမှုဖြစ်ပြီးနောက်ထပ်အမေအိမ်ကျောင်းတွေကကလေးငယ်တွေကိုလည်းစောင့်ရှောက်မှုတွေဆက်လက်ပြုလုပ်သွားမယ်လို့ဆိုပါတယ်။မေမြာဒါနမှာကျွန်တော်တို့ရှမ်းမင်းလာတောင်ကျွတ်မြို့နယ်ကကျမကြီးကုညီမှုဥရတဲ့ဦးစုတဲ့ကျမကြီးကုညီမှုအဖွဲ့နဲ့ကျွန်တော်တို့မင်းလာစည်းလူစည်းရတွေကစူပေါင်းပြီးတော့လှူဒါန်းပြီးတော့ဒီမှာလာပြီးဆေးကုမြောက်ကြီးအတွက်ကိုလည်းလာရောက်ပြီးတော့လုပ်ကြရခြင်းဖြစ်တယ်။အဲကျွန်တော်တို့ကလေးတူကလေးတွေကျမကြီးနော်ဒီဘက်ကိုတစ်ဖက်တလားအထောက်ကူဖြစ်အောင်အဲကျွန်တော်တို့ကျမကြီးမိဝင်ဝဲဒါ၆ချိန်မြောက်ဒီမှာလာကူက၆ချိန်မြောက်ဖြစ်သွားပြီပြန်လာတော့အခုချိန်နဲ့ကြာပြီအဲဒါအခုဒါကူရတာကျွန်တော်တို့ဝင်လဲတာတယ်ဟိုကျိုးဝင်လဲမြောက်တယ်နောင်လဲကျွန်တော်ဆက်ကူအောင်မယ်ဒါမေးရင်နဲ့ပတ်သက်တာဒီမှာအခုလိုက်လို့မယ်လန်တာယာအမေရင်ပညာဒါနကြောင့်ကို2012ခုနှစ်ဒီဇင်ဘာလ18ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးလူငယ်တန်းကနေ6တန်းအထိကလေးငယ်အယောက်900ခန့်ကိုအခမဲ့ပညာဒါနပြုလုပ်ပြီးနေတဲ့ကြောင်လည်းဖြစ်ပါတယ်ခင်ဗျာ